စံချိန်က65ကျပ်သားဆိုရပါတယ်မှုထုတ်တဲ့လူတွေတော်တော်များများစူးမထိုးကြကြဘူးမေးပြီးတော့စူးမထိုးလို့ရှိရင်ဘာဖြစ်လဲဆိုတော့နောက်ကပေါင်းတာမနှက်ဖုတ်ဖြစ်တတ်တယ်အဲ့လိုစူးလေးထိုးလိုက်တော့အဲ့ဒီအပေါက်ကလေးကလေဟာနယ်ရှိတယ်မနောက်တစ်ခါမျိုးကလည်းအဲ့ဒီမှာဝင်သွားတော့အတွင်းထီအောင်မျိုးဆင်းတယ်ဒါကြောင့်စူးထိုးရတာပါမူဆိုင်တဲ့ခါမှာအဓိကအရေးကြီးတာအပေါင်းဦးအခုစောစောကထဲတယ်လွှသားတွေကိုအစာအာဟာရတွေအဲ့ဒါတွေမထဲပဲနဲ့ဒီလွှသားကြီးနဲ့ပေါင်းပြီးတယ်ဆိုလို့ရမှုထွက်တယ်ဒါပေမဲ့အစာတွေနောက်ထပ်အများကြီးထဲအဲ့ဒီပေါင်းဦးမနိုင်ရင်မှုမဖြစ်ဘူးပေါင်းဦးကအသက်ပဲပေါင်းဦးနိုင်ရမယ်ဆိုတာပေါင်းကလုံးဝတန့်ဖတ်ထားတဲ့အတိုင်းလုံရမယ်လောင်စာမြို့ရဲ့ system လုံးဝမှန်ရမယ်နောက်ပြီးတော့လောင်စာရဲ့ quality မှန်ရမယ်အဲ့ဒါမှသူလိုအပ်တဲ့အပူဒီဂရီနဲ့နာရီအပြည့်ရမှာမျိုးပညာကတော့နည်းနည်းမှုလောကမှာနည်းနည်းတစ်ဆင့်မြင်ပညာပေါ့နော်မှုဆိုင်တဲ့ပညာနဲ့မတူဘူးသူကတော့နည်းနည်းပိုခက်ခဲပါတယ်မျိုးလုတ်တတ်တဲ့လူလည်းနဲတဲ့အထက်ကမှအောင်မြင်နေရောင်းရတဲ့လူကပိုနဲသွားတယ်ပထမကိုယ့်လက်ကိုတန်ရှင်းရေးလုပ်ရပါတယ်ဒါမှုမျိုးစီနှံစားပြောင်းစီနဲ့လုပ်တဲ့မှုမျိုးစီဒီဥစ္စာလည်းမှုမျိုးစီဒါလွှစာနဲ့လုပ်တဲ့မှုမျိုးစီဒါမျိုးထဲတဲ့တန်ချောင်းလေးနောက်ကျော်လေးနဲ့ဒီလိုတိုက်လိုက်တော့တန်ရှင်းသွားတာပေါ့ရက်ပြန်ဆွတ်ပါတယ်ဒါတကယ်တော့ဒီရက်ပြန်မိကွက်ကလေးတော့ရတာပါလုံးမဲ့ဒီစလုံးကိုလည်းဒီလိုမိမဲရတယ်ဒီမဲ့ဟာစားတယ်မိခိုက်တယ်လက်ကင်ဘက်ကိုအယိုးဘက်ကိုအရင်ရှို့တယ်အဲ့ဒါပြီးခါကျမှအသုံးပြုမဲ့ဘက်ကိုရှို့ပါတယ်ဒီပလင်းကိုလည်းရပြန်မီးနဲ့မဲရပါတယ်ဒါမှုမျိုးစထည့်ပြပါမယ်စောစောအတန်းရှင်းထားတဲ့ထဲမှာထည့်နောက်လိုအပ်လို့ပြန်သုံးမယ်ဆိုရင်သုံးလို့ရအောင်လို့မျိုးထဲတဲ့အခါမှာဒီလိုလေးကင်တာပါလက်တစ်ချောင်းနဲ့လက်တန်းတစ်ချောင်းနဲ့ရအောင်ကင်ရတယ်နော်ဒီမျိုးထဲတယ်ဆိုတာဒီလိုလေးထဲတာပါဟုတ်ပါတယ်ဒါဆိုရင်တထုပ်မျိုးထဲလို့ပြီးတော့ပါပြီဒါတွေကထဲတာဒါ28ရက်လောက်ရှိပြီဒါတွေကဒီဘက်ဖြူတဲ့အထုပ်က28ရက်လောက်ရှိပြီဒါဆိုလုံးဝပြည့်ပြီဒါစိုက်ခန်းထဲကိုပို့လို့ရပြီစိုက်ခန်းထဲပို့ရင်မှုထွက်တော့မှာဒါတွေကလေဒီဘက်ကဒါတော့မညမှာထဲတာဒါ24နာရီမပြည့်သေးဘူးဒါတွေကမှုပေါင်းတဲ့တိုင်ကြီးတွေပါရောင်းပါတယ်တနိုင်ငံလုံးကိုပို့ပေးရပါတယ်20-60မြေကွက်ကလေးတစ်ကွက်ရှိတာနဲ့အဲ့ဒါဆိုရင်နေ့စဉ်ပိတ်တာ20လောက်ထုတ်လို့ရတယ်ပိတ်တာ20လက်ရှိ9000လက်ရှိရန်ကုန်ရဲ့ဖောက်တဲ့ပေးတဲ့ဈေးပေါ့တချို့ဒေသတွေကတို့ကတပိတ်တာ3500အဲ့ဒါဆို9000ဘူးအဲ့ဒါခေမာတီဝင်ကျောင်းဖျားလာပါမြင်းချံအဲ့ဒီကျောင်းမှာဘာကာကျောင်းရှိတယ်ကျောင်းသား200လောက်ရှိတယ်အဲ့ဒီကျောင်းသားတွေကိုအသက်မူဝါကျောင်းပညာဖြစ်နေသွားတယ်သူတို့ကျောင်းမှာကျောင်းဆရာတွေငှားထားတော့ဇေယျအခက်ခဲရှိတယ်အဲ့ဒါနဲ့အဲ့ဒီဇေယျရဖို့အတွက်ဒါသူတို့နီးလန်းရှာတဲ့အခါမှာဗာစီကဒီပူပညာနဲ့သွားလုပ်ကြတာပါတကယ်အသက်မူဝါကျောင်းပညာကိုလူတွေတကယ်လုပ်ချင်နေပြီတချို့ကကျောင်းကဆိုလဲကျောင်းသားဟောင်းများဖိတ်ပြီးတော့သူတို့ကျောင်းကိုသွားတင်ပေးရတယ်တမဝအမှတ်တရတော့ဗာ17နှစ်သားမှကျောင်းနေတယ်ခုံးကြီးကျောင်းနေတော့ဆွမ်းခံစားရတယ်အဲ့ဒါဆွမ်းခံရင်ကနေအဲ့ဒီတဘာဝမှုတွေကိုနှုတ်ရင်းကနေပြီးတော့ဆိုမှုဝါဒနာဆွဲသွားတာဘာတို့ကညမရှေးတုန်းကပညာရက်တော်တော်များများအင်မတန်အဆင့်မြင့်တာတွေရှိခဲ့တယ်နောက်လူတွေကိုလက်ဆင့်ကမ်းမပေးခဲ့တော့အဲ့ဒါတွေပျောက်သွားတယ်အဲ့ဒါတွေကိုဘာတို့ကစိတ်ထဲမှာမကြိုက်ဘူးအဲ့တော့ဘာတတ်တဲ့ပညာရက်ကိုလက်ဆင့်ကမ်းပေးခဲ့တယ်ဆိုအဲ့လိုပဲဆုံးဖြတ်ပြီးတဲ့ဆိုအခုလိုလက်ဆင့်ကမ်းပေးတဲ့အခါမှာလည်းဘာလုံးဝအဖိုးခါသူတို့စီကမတောင်းပါဘူး။မတင်နန်းလာတဲ့တင်နန်းကြီးတကြက်မှမတောင်းဘူး။ဘာအင်္ဂါထမင်းချက်ကြီးကိုအလကားတင်ပေးလိုက်တယ်။ဘာစီမှာတင်နန်းတက်တဲ့သူတို့လောက်ကြတယ်ဆိုတခါတည်းတက်ပြီးတော့အောင်မြင်သွားတဲ့လူကများတယ်။မှုတန်းဖြစ်တယ်။စီးပွားမဖြစ်တာတော့သူ့အရက်ဒေတာပေါ့။